အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်ဟဲအဲ့ဒီမင်းသမီးချွတ်ချော်လေးရလေတို့နဲ့တကယ်အမျိုးတော်တယ်တို့မြမဝန်ခွဲဖြစ်မှာပေါ့လေအိုးသူ့ဦးလေးကမင်းသားကြီးကဲမီကောလဂျင်နေဝင်တို့တကယ်မျိုးတော်တာဟိမညမပေါ့နော်ဟစ်တိုင်းစကားတဲ့အိန္ဒရာကျော်စင်ကျမဟုတ်လားအမရှင်တို့ရက်နေရကျမရဲ့ဝိုင်းထဲမှာရက်နေရနော်ကျမဂုံတိတ်ခါကိုထိခိုက်စော်ကားလာတဲ့စကားမျိုးပြောရင်ပြောတဲ့လူကမတားပဲရက်ကြည့်နေတဲ့လူအကုန်လုံးခြုံထက်ထဲ့ပလိုက်လို့ရတယ်နားလေလားသွားအခုထွက်သွားကြကျမဝိုင်းနေအခုထွက်သွားဟစ်တိုင်ရုပ်ရှင်ဇာတ်ကားကိုရိုက်ကူးခဲ့ကြတယ်တင်းကြီးတစ်ခုလုံးရယ်ပြီးတော့ဦးဝဲကိုဒီနေ့ဒီချိန်ထိအားပေးနေကြတဲ့ချစ်ပရိသတ်ကြီးရယ်နောက်ကျေးဇူးတင်ထိုက်တဲ့သူတွေအားလုံးကို